မင်္ဂလာပါခင်ဗျာအခုမြေတွေ့ရတဲ့စဘာကြီးကတော့ဝါခမ်မမျိုးနဲ့အောက်တက်ကဲကြီးရွာတောင်သူကိုအေးလိုက်စဘာဆက်ကဖြစ်ပါတယ်အစစ်မြေနီးပညာများနဲ့ထုတ်လုပ်ထားတဲ့ရွှေနဂါးပွင့်တည်တဲ့စဘာရွက်ဖြန်းမြေဩဇာရဲ့အာဏိတင်ကိုလက်တွေ့မျက်မြင်သိရှိနိုင်မှုအတွက်သူတည်တနာပြုဆိုက်ကင်းနဲ့ရှင်းလင်းတင်ပြပေးပါမယ်ခင်ဗျာဒီစဘာကင်းတွေကစဘာပွင့်တည်တဲ့မဖြန်းမီဆိုက်ကင်းတွေပါဒီခင်းကိုပထမအကြိမ်စဖြန်းပါတယ်ဒီဘက်အခင်းကိုစေးလုံးကမဖြန်းပါအခုမြင်တွေ့ရတဲ့စပယ်နယ်တွေကရွှေနဂါးပွင့်တည်တဲ့ဖြန်းထားတဲ့စပယ်နယ်တွေပါဒီအခင်းကတော့စေးလုံးဝမဖြန်းထားတဲ့စပယ်နယ်တွေပါဒီနှစ်ခင်းကိုရှင်းကြည့်ရတဲ့ရွှေနဂါးပွင့်တည်တဲ့အာဏိတင်တွေ့ရမှာဖြစ်ပါတယ်ဒါကတော့ဒုတိယအကြိမ်ပတ်ဖြန်းတဲ့စိုက်ခင်းဖြစ်ပါတယ်ဒီအခင်းကတော့စေးမဖြန်းတဲ့စိုက်ခင်းဖြစ်ပါတယ်ဒုတိယအကြိမ်ဖြန်းပြီး၁၀ရက်အကြာမှာတွေ့ရတဲ့အခြေအနေဖြစ်ပါတယ်ရွှေနဂါးပွင့်တည်တဲ့စဘာရွက်ဖြန်းမြေဩဇာကိုဖုံတုံလုံးတုံးပြီးစားအချိန်မှာအနှံထွက်ဆုံအချိန်တွင်နှစ်ကြိမ်ပတ်ဖြန်းရုံနဲ့အာဟာရပြည့်ဝတဲ့အတွက်ပိုးမွားယောဂါတံကိုခံနိုင်ရှိပါမယ်အစစ်အစံပြည့်လို့အပြင်းလွန်နေတဲ့အတွက်ຫນွေစဘာမှာပုံမှန်ထက်30ရာခိုင်နှုန်းမှ40ရာခိုင်နှုန်းအနည်းဆုံး25တင်းမှ35တင်းထိပိုတိုးထွက်ဖို့အာမခံပါကြသတင်းကောင်းပါအပ်ပါတယ်ခင်ဗျာ